မင်္ဂလာပါခင်ဗျာ Stock Forex Knowledge SFK Channel မှာကြိုဆိုပါရစေဒီတစ်ပတ်မှာတော့ကျွန်တော်တို့ NFT လို့ခေါ်တဲ့ Non Fungible Token တစ်ခုကိုယ်တိုင်ဘယ်လိုဖန်တီးပြီးတော့ market ထဲမှာရောင်းချခြင်းဖြစ်ဘယ်လိုငွေရှာမလဲဆိုတာနဲ့ပတ်သက်ပြီးကျွန်တော်ဝေမျှပေးသွားမှာဖြစ်တဲ့အတွက်ဒီဗီဒီယိုလေးကိုပြီးဆုံးတဲ့အထိဆက်ပြီးကြည့်ပေးပါခင်ဗျာNFT ဆိုတာဘာလဲ NFT ဆိုတာကျွန်တော်တို့ blockchain ပေါ်မှာတင်ထားတဲ့ဒီပြောင်းလဲလို့မရတဲ့ data တွေဖြစ်ပါတယ် NFT ကိုကျွန်တော်ဒီ photo တွေ video တွေ audio တွေ digital format ပြောင်းထားတဲ့ certificate တွေစသဖြင့်ပုံစံအမျိုးမျိုးနဲ့တွေ့နိုင်ပြီးတော့ကျွန်တော်တို့ဒီ NFT တစ်ခုရဲ့စစ်မှန်မှုကိုစစ်ဆေးဖို့ဒီ blockchain နည်းပညာကိုအသုံးပြုတည်ဆောက်ထားပါတယ်လူတစ်ယောက်ကအမှုပညာတစ်ခုအနေနဲ့ဖန်တီးထားတဲ့ဒီ NFT တစ်ခုကိုတခြားသူတစ်ယောက်ကမူရင်းနဲ့တူအောင်ဘယ်လိုပဲတူပါပါစေ blockchain နည်းပညာကိုသုံးပြီးတော့အစစ်နဲ့အတူကိုကျွန်တော်တို့ခွဲနိုင်ပါတယ်အဲ့ဒါကြောင့်ကျွန်တော်တို့ဒီ NFT မူရင်းတစ်ခုဟာကမ္ဘာပေါ်မှာနှစ်ခုမပွားနိုင်တဲ့တစ်ခုတည်းသောစစ်မှန်တဲ့ပိုင်ဆိုင်မှုဖြစ်ပြီးတော့အဲ့ဒီပိုင်ဆိုင်မှုကိုကျွန်တော်တို့အယောင်းဝယ်လုပ်နိုင်ပါတယ်ဒီ2021မှာပဲ the first 5000 days ဆိုတဲ့ digital art တစ်ခုဖြစ်တဲ့ NFT ဟာ US 69.3 million နဲ့အယောင်းဝယ်ဖြစ်ခဲ့ပါတယ်။ Now CryptoPunk လို့ခေါ်တဲ့ digital နဲ့ဖန်တီးထားတဲ့အပုံလေးတစ်ပုံဟာလည်းပဲ US 11.8 million နဲ့အယောင်းဝယ်ဖြစ်ခဲ့ပါသေးတယ်။အဲ့ဒီလိုကိုရေးဆွဲထားတဲ့ပကြီကားကိုဖန်တီးထားတဲ့သချင်းတန်ရိုက်ထားတဲ့ဓာတ်ပုံစားတဲ့အမှုပညာပစ္စည်းတွေကိုယနေ့ခေတ်မှာအလွယ်တကူပဲကျွန်တော်တို့ NFT အဖြစ်ပြောင်းပြီးတော့ရောင်းဝယ်လုပ်နေနိုင်ပါပြီအဲ့တော့ဘယ်လို NFT ဖြစ်ပြောင်းပြီးရောင်းမလဲဆိုတော့ဖုန်းနဲ့ဆိုလို့ရှိရင်ကျွန်တော်တို့သုံးပြရတာပိုပြီးလွယ်တဲ့အတွက်ကြောင့်ကျွန်တော်ဖုန်းနဲ့လုပ်ပြပါမယ်အမှုပညာပစ္စည်းတစ်ခုကိုကျွန်တော်ဖန်တီးပြီးတော့ NFT ဖြစ်ပြောင်းဖို့အတွက်ပထမဆုံးကျွန်တော်ဒီ makeable.app ဆိုတဲ့ website တွေကိုသွားမယ် mintable.app ဆိုတဲ့ website တွေကိုသွားမယ်ဒီ website ရောက်သွားပြီဆိုလို့ရှိရင်ဒီဘက်တောင်းတာလေးမှာမြင့်တူလေး၃ချောင်းကိုတွေ့ရလိမ့်မယ်ဒီဘက်မြင့်တူလေး၃ချောင်းကိုနှိပ်လိုက်မယ်ဆိုလို့ရှိရင်ဒီမှာ create account ဆိုတဲ့ဟာလေးကိုနှိပ်ပါပြီးလို့ရှိရင် user name email confirm email password နှိပ်ပြီးသွားလို့ရှိရင်ကျွန်တော် create account လုပ်လို့ရပါပြီ create account လုပ်ပြီးသွားပြီဆိုလို့ရှိရင် login ပြန်ဝင်မယ် login ဝင်မယ်โอเคအဲ့လို login ဝင်ပြီးသွားပြီဆိုလို့ရှိရင်ကျွန်တော်တို့ဒီမှာစပြီးတော့ login ဝင်ပထမဆုံးကျွန်တော်တို့နောက်ထပ် app တစ်ခုကို download လုပ်ဖို့လိုအပ်ပါသေးတယ်အဲ့တော့ကျွန်တော်တို့ connect and wallet ကျွန်တော်တို့ဒီ NFT အမှုပညာပစ္စည်းတစ်ခုကိုဖန်တီးပြီးသွားတဲ့အခါမှာဒီပစ္စည်းကိုရောင်းချလိုက်လို့ရလာတဲ့ငွေဟာ Ethereum အနေနဲ့ရမှာဖြစ်ပြီးတော့အဲ့ဒီ Ethereum ကိုသိမ်းထားဖို့ရအတွက်ကျွန်တော်တို့ wallet တစ်ခုလိုပါတယ်အဲ့တော့ကျွန်တော်တို့ wallet တစ်ခုနဲ့ချိတ်ဆက်ဖို့လိုပါတယ်ဒီမှာ connect a wallet ဆိုတာလေးနှိပ်လိုက်ပါလို့ရှိရင်ဒီမှာ MetaMask ဆိုတဲ့ wallet ကလေးကိုကျွန်တော်တို့ဖုန်းပေါ်မှာ download လုပ်ပြီးတော့ connect လုပ်ရပါမယ်ဒီတော့ open metable in MetaMask ဆိုတာလေးနှိပ်ပါပြီးတော့ဒီမှာ MetaMask ဆိုတဲ့ app လေးကို download လုပ်ပါ download လုပ်ပြီးအကောင့်ဖွဲ့ပါအကောင့်ဖွဲ့ပြီးသွားပြီဆိုလို့ရှိရင် MetaMask ကိုအကောင့်ဖွဲ့တဲ့အခါမှာကျွန်တော်တို့ဒီသူ့ရဲ့ recovery လုပ်ဖို့အတွက်အကောင့် passwordလေးတွေပေးပါလိမ့်မယ်အဲ့ဒီ password ကိုလုံးဝမမေ့ဖို့လိုပါတယ်ကျွန်တော်ဖြစ်နိုင်လို့ရှိရင်ဘောပင်လေးနဲ့ခြာရေးထားပြီးတော့မှတ်ထားပါအကောင့် phrases လေးတွေ English စာလုံး phrases လေးတွေအများကြီးပေးပါလိမ့်မယ်အဲ့ဒီ English phrases လေးတွေအများကြီးကမေ့သွားလို့မရပါဘူးအကြောင်းတစ်ခုခုကြောင့် password မေ့သွားတာတွေဘာလို့ဆိုလို့ရှိရင်ကျွန်တော်ဒီ English phrases လေးတွေနဲ့ပြန်ပြီးတော့မှ password ကိုပြန်ဖော်ရမှာဖြစ်ပါတယ်အဲ့တော့ဒီကျွန်တော်တို့ရရှိထားတဲ့ဒီ Ethereum ငွေကြေးတွေဟာဒီ MetaMask ဆိုတဲ့ wallet ထဲမှာသိမ်းထားမှာဖြစ်ပြီးတော့တကယ်လို့ကိုက password မေ့သွားလို့ရှိရင်ဒီ wallet ကိုဖွဲ့လို့ရမှာမဟုတ်တော့ဘဲနဲ့ကိုယ့်ရဲ့ပိုင်ဆိုင်မှုအကုန်လုံးရှုပ်မှာဖြစ်ပါတယ်အဲ့တော့ MetaMask ကိုအကောင့်ဖွဲ့တဲ့အခါမှာကိုရရှိလာတဲ့ဒီ recovery လုပ်မဲ့ဒီ phrase English phrase တွေကိုသေချာရေးမှတ်ထားဖို့လိုပါတယ်အခုဒီမှာဒီ
ဒီ MetaMask ဆိုတဲ့ wallet နဲ့ချိတ်ဆက်ပြီးသွားပြီဆိုလို့ရှိရင်ကျွန်တော်စပြီးတော့ start minting now ဆိုပြီး minting စပြီးလုပ်လို့ရပါပြီ start minting now လုပ်မယ်ဆိုလို့ရှိရင် start minting now လေးကိုနှိပ်လိုက်ပါပြီးလို့ရှိရင်ဒီမှာ create a new item ဆိုတာရှိပါတယ်အဲ့ဒါလေးကိုနှိပ်ပါ item တစ်ခုကိုကျွန်တော် create လုပ်ဖို့အတွက် transaction fee ဆိုတာတွေ့ရပါတယ်ကျွန်တော်တို့ transaction fee ပေးစရာမလိုပါဘူးအဲ့ဒါလေးကိုနှိပ်လိုက်ပြီးလို့ရှိရင်ဒီမှာ marketplace တက်ကိုဝင်ဖို့တော့ကျွန်တော်တို့ခုနကဖွဲ့ထားတဲ့mid-able app ဆိုတဲ့ account လေးကိုကျွန်တော်ပြန်ဖွဲ့ဖို့လိုပါတယ်အဲ့တော့အခုဆိုလို့ရှိရင်ကျွန်တော်တို့စပြီးတော့ start minting now လုပ်လို့ရပါပြီ start minting now ကိုလိုက်မယ် create new item ကိုသွားမယ်ပြီးလို့ရှိရင်ဒီမှာ no transaction fee ဆိုတဲ့ဟာထဲမှာ create new item ဆိုတဲ့ဟာလေးကိုနှိပ်ပါပြီးလို့ရှိရင်ကျွန်တော်ဒီမှာကိုရွေးချယ်ချင်တဲ့ကို create လုပ်မဲ့အမျိုးအစားပေါ့နော်ဒီမှာဆို art ဆိုလို့ရှိရင် art ပေါ့ဒီ game ဆိုလို့ game ပေါ့နော် music ဆို music video ဆို video တခုရွေးပါ art ဆိုလို့ရှိရင် art ပေါ့နော်ဒီမှာပြီးလို့ရှိရင်ကိုဖန်တီးမဲ့ဒီရုပ်ပုံပကြီးကားလေးရဲ့ခေါင်းစဉ်လေးကိုရေးမယ် revolution ဆိုလို့ရှိရင် revolution ပေါ့နော် revolution ကိုပေးလိုက်မယ် revolution ကိုပေးလိုက်ပြီးလို့ရှိရင်ဒီမှာ add file ဆိုတာဟာလေးကိုနှိပ်ပြီးတော့ကျွန်တော် photo library ထဲကတစ်ဆက်ကိုဖန်တီးထားတဲ့ပကြီးကားလေးကိုဒါမှမဟုတ် photo လေးကိုအဲ့ဒီမှာထည့်နိုင်ပါတယ်ဒီ photo လေးကိုကျွန်တော်ထည့်လိုက်မယ်ဆိုလို့ရှိရင် choose ပေါ့နော်ပြီးလို့ရှိရင်ဒီမှာဒီ paragraph ဒီ item description ဆိုတာမှာလည်းပဲ revolution ရေးပေးလိုက်ပေါ့နော်ပြီးလို့ရှိရင်ဒီမှာ transform copyright when purchase ဆိုတော့ကိုယ့်ရဲ့ဒီဟိုရုပ်ပုံလေးကိုတခြားလူတယောက်ကဝယ်မယ်ဆိုလို့ရှိရင်ကိုယ့်ရဲ့ဒီ copyright ကို transfer လုပ်မလားပေါ့နော်အဲဆိုလို့ရှိရင် tick လုပ်ပေးလိုက်ပါပြီးလို့ရှိရင်ဒီမှာကိုဘယ်လောက်နဲ့ရောင်းမလဲ fees amount နဲ့ရောင်းမှာလား auction ဒီလေလံဆွဲမှာလားပေါ့နော်အဲဆိုလို့ရှိရင် fees amount ဆိုတော့ fees amount fees ကိုနှိပ်ပြီးတော့ဒီမှာ$1000ဆိုလို့ရှိရင်$1000ပေါ့နော်ရိုက်ထည့်ပေးလိုက်ပါပြီးလို့ရှိရင် list these items ဆိုလို့ရှိရင်ဒါကိုရောင်းမဲ့ဒီ market ထဲကိုရောက်သွားပြီးတော့မှရောက်သွားပြီးဒီဈေးနှုန်းနဲ့ဘယ်လောက်နဲ့ရောင်းမလဲဆိုတာကို market ထဲရောက်သွားမှာဖြစ်ပါတယ်အဲ့တော့ auction ဆိုလို့ရှိရင် auction ပေါ့နော်ဒီမှာ auction ဘယ်လောက်နဲ့စမယ်စပြီးဈေးနှုန်းထားမယ်အနည်းဆုံးကြံခင်းဈေး1000ပေါ့နော်ပြီးလို့ရှိရင်ဒီမှာ auction link ဘယ်နှစ်ရက်ပေါ့ရက်9ရက်ဆို9ရက်ပေါ့စသဖြင့်ရွေးပြီးလို့ရှိရင် list these items ဆိုလို့ရှိရင်ဒါစပြီးတော့ကြံခင်းဈေးခေါ်ပြီးတော့စပြီးတော့ market ထဲမှာစပြီးတော့လေလံဆွဲနေပြီဖြစ်လေလံဆွဲနေတာကိုကျွန်တော်တွေ့ရမှာဖြစ်ပါတယ်အဲဒီမှာ shop now ဆိုတာဟာလေးကကျွန်တော်ကိုဝယ်ချင်လို့ရှိရင်လည်းပဲအဲ့ဒီ shop now ဆိုတာဟာလေးတွားပြီးတော့မှတခြားလူတွေဟိုတင်ထားတဲ့ဒီ photo တွေ video တွေဟာလေးတွေကိုကျွန်တော်တို့ popular ဖြစ်တဲ့ဟာလေးတွေကိုဝယ်ပြီးတော့လည်းပဲကျွန်တော်တို့တင်ထားနိုင်ပါတယ်တင်ထားပြီးတော့မှနောက်ပြန်ပြီးတော့လေလံပြန်တင်ပြီးတော့မှအမြတ်နဲ့ပြန်ရောင်းတာမျိုးတွေလုပ်လို့ရပါတယ်ဒီမှာဆိုလို့ရှိရင်ဒီပုံလေးကိုဒီမှာ 0.005794 ဆိုတဲ့ Ethereum နဲ့အမြင့်ဆုံးပေးပြီးတော့ဝယ်ယူနေကြတာတွေ့ပါတယ်ဒီပုံလေးကိုဆိုလို့ရှိရင်လည်း0.100 0.025 ဒါ Ethereum နဲ့ပြထားဖြစ်ပါတယ်1ခုလက်ရှိပေါက်စီ Ethereum 1 Ethereum မှာ3300ကျော်ရှိတဲ့အတွက်ကြောင့်မို့လို့ဒါဆိုလို့ရှိရင်ဒီပုံလေးကဆိုလို့ရှိရင်3 Ethereum ဆိုလို့ရှိရင်ဒါ$9000 $9000ကျော်လောက်ရှိတယ်ပဝနာနဲ့သူရောင်းထားတာဖြစ်ပါတယ်ကိုဝယ်ချင်တဲ့ပုံလေးတွေကိုကိုဝယ်ထားပြီးတော့မှတင်ထားပြီးတော့မှဈေးတက်တဲ့အခါမှာပြန်ရောင်းတာမျိုးတွေလေလံပြတ်ဖြစ်တာမျိုးတွေလုပ်ပြီးတော့ကျွန်တော်တို့အမြတ်ငွေရောင်းဝယ်လုပ်လို့ရတယ်ကိုယ့်ရဲ့ပကြီးကားကိုလည်းပဲကိုဖန်တီးထားတဲ့ကိုယ့်ရဲ့အမှုပညာပစ္စည်းကိုလည်းပဲဒီပေါ်မှာချာလူတယောက်ကဝယ်သွားပြီဆိုလို့ရှိရင်ဒီမှာ wallet ဆိုတဲ့အထက်ကို Ethereum ပတ်စံငွေတွေ Ethereum တွေရောက်လာမှာဖြစ်ပါတယ်အဲ့ဒီ Ethereum ကို bind လုပ်လို့ရတယ် sync လုပ်လို့ရတယ် resist လည်းလုပ်လို့ရပါတယ်တခြား wallet တစ်ခုကိုပြန်ပြီးတော့မှ transfer လုပ်ပြီးတော့ငွေထုတ်တာမျိုးတွေပါကျွန်တော်လုပ်လို့ရပါတယ်ဒီပါဆိုလို့ရှိရင်ကျွန်တော်တို့ဒီထဲကိုဝင်ပြီးလို့ရှိရင်ကိုယ့်ရဲ့ account my account ထဲဝင်လိုက်မယ် my account ထဲက profile ထဲတွားလိုက်မယ်ဆိုလို့ရှိရင်ဒါကိုယ့်ရဲ့ my NFT ဆိုတဲ့ကိုတင်ထားတဲ့ကို list လုပ်ထားတဲ့ကိုယ့်ရဲ့ NFT လေးကိုဒီမှာတွေ့ရပါမယ်တကယ်လို့ဒီမှာကိုရောင်းပြီးသွားလို့ရှိရင်ဒီမှာဘယ်လောက်ရလဲဆိုတာ Ethereum ဘယ်လောက်ရလဲဆိုတာကိုလုံးဝဒီမှာပြနေပါစသဖြင့်ကိုရောင်းဝယ်လုပ်လို့ရပါတယ်ကျွန်တော်တို့ရဲ့ဒီ SFK Stock Forex Knowledge Channel မှာအပတ်စဉ်တင်ဆက်ပေးနေသောအသိပညာဘုဒ္ဓရစရာများကိုလေ့လာကြည့်ရှုနိုင်ဖို့ဒီ channel လေးကို
subscribe and notification button လေးကိုနှိပ်ထားပေးပါခင်ဗျာကျေးဇူးတင်ပါတယ်